Hello အားလုံးပဲတာလီကြပါအားလုံးပဲမင်္ဂလာပါကျွန်တော်အခုမလေးရှားမှာအရောက်မှနိုင်မြကြည့်ပြီးလူမျိုးဘာသာမရွေးအကုန်လုံးကြိုက်ကြတဲ့ကွေးတရုတ်သောစမှာဖြစ်ပါတယ်ကျွန်တော်ကကွေးတရုတ်ကိုဒီလိုအချိုမဆက်ဘဲနဲ့လုံးဝအဆက်ပေးစမှာဖြစ်ပါတယ်ဒီနေ့ကကွေးတရုတ်သောစတဲ့အချိန်မှာဒီကွေးတရုတ်တစ်ပွဲကိုမြန်မာငွေနဲ့ဘယ်လောက်ပေးရတယ်ဆိုတာကိုလေဒီဗီဒီယိုမှာပြောပြပြမှာဖြစ်ပါတယ်အခုကျွန်တော်သွားစားတဲ့ကွေးတရုတ်ဆိုင်မှာမြန်မာမင်းကလေးတွေရှိတဲ့အတွက်ကြောင့်ကျွန်တော်ကကိုမကြိုက်တဲ့ပေးပင်ပေါက်ကိုနည်းနည်းလေးပဲထည့်ဖို့လည်းပြောပါတယ်ဒီကွေးတရုတ်ဆိုင်မှာမြန်မာမင်းကလေးတွေလည်းအများကြီးလုံနေကြပါတယ်ကျွန်တော်ကတော့ဒီနေ့ကွေးတရုတ်ကိုအဆက်အများကြီးနဲ့ဆက်မှာဖြစ်ပါတယ်ကွေးတရုတ်မဆဲရတဲ့လေးကြာပြီးဖြစ်တဲ့ကြောင့်ကွေးတရုတ်အရန်အောင်မှဆက်ရှင်နေပါပြီကွေးတရုတ်မှာပါတဲ့အဝင်ပစ္စည်းတွေကတော့ပဇွန်ရည်ကျဲဥရည်ပြီးရင်ခုနကထည့်တဲ့ဟာဂုံဖြစ်ပါတယ်ဂုံတွေလေးထည့်ပါတယ်အဲ့ဒါကြောင့်ကွေးတရုတ်ကစက်ကောင်းနေတာဖြစ်ပါတယ်အခုဆိုရင်ကျွန်တော်စမဲကွေးတရုတ်ခုံဘောကိုရောက်ရှိလာပါပြီဒီမှာကြည့်ပါကွေးတရုတ်ကလုံးဝဆက်ရှင်စရာပါတော့ search နဲ့ service ဆေးပါပြီကျောင်းမှာစကောင်းတဲ့ကွေးတရုတ်လေးဖြစ်ပါတယ်ဒီကွေးတရုတ်ဘွဲကိုမြန်မာငွေနဲ့ဆိုရင်6500ဝန်းကျင်လောက်ရှိပါတယ်မလင်းငွေတွေကတော့ချိတ်ကျန်းနဲ့ပြောင်းကားစီဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ကွေးတရုတ် search နဲ့ကွေးတရုတ်တဘွဲရဲ့ lemon s တစ်ခွက်ရဲ့သားလိုက်တာဘိုက်ကိုပြည့်သွားပါတယ်ကျွန်တော်ရဲ့ဘလိုလေးကိုအဆုံးထိကြည့်ပေးကြလို့အကုန်လုံးကိုကျေးဇူးတင်ပါတယ်